မင်္ဂလာပါရှင်ကျွန်မတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လာမယ့်3ရက်ကနေ5ရက်အတွင်းထပ်မံဖြစ်ပေါ်လာနိုင်တဲ့လေဖိအားနဲ့ရံဝန်အခြေအနေကိုဖော်ပြပေးပါမယ်မုဒုတာတုတေတီအွန်နိုင်ကတော့ဒီနေ့ဇူလိုင်လ28ရက်ညနေ 9:15 မိနစ်အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်ဇူလိုင်လလကုံရက်ဇူလိုင်လ31ရက်နေ့မှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းအိန္ဒိယဘင်္ဂလားဒေ့နယ်စပ်အနီးကုန်းတွေမှာလေဖိအားနဲ့ရှောင်းဝန်တက်ကူထပ်မံဖြစ်ပေါ်နိုင်တဲ့အကြောင်း ECNWF GFS Icon Meteo Blue Names နဲ့ ECNWF ညာရတု AI ခံမှန်းချက်တွေမှာတပြေးညီတွေ့လာရပြန်ပါတယ်။ ECNWF chart မှာတော့ဇူလိုင်လ31ရက်မော်လယ်ပိုင်းကစလို့6နာရီကနေ12နာရီအတွင်းမိုးရေချိန်ဟာ45-50မီလီမီတာအထိရွာသွန်းနိုင်တဲ့အကြောင်းမိုးများနိုင်တဲ့အကြောင်းခံမှန်းချက်တွေထွက်ပေါ်လာတာလည်းတွေ့ရပါတယ်။လက်ရှိမြေကြီးကြီးနေတဲ့ဒေသတွေအားလုံးမှာတော့အထက်ရေကျလာတာထက်မိုးများလာတာကြောင့်အခြေအနေပုံမဆိုးရလာတာဖြစ်ကြောင်းလည်းသိရပါတယ်။ဇူလိုင်လကုန်ပိုင်းမှာဖြစ်လာနိုင်တဲ့ဘင်္ဂလားပင်လယ်ော်မြောက်ပိုင်းကကုန်းတဝက်ရှစ်တဝက်လေဖိအားနဲ့ရံဝန်ကမိုးရွာသွန်းတာကိုပုံမစေအောင်မှဖြစ်ပြီးရေပြန်ကျနိုင်မယ့်ရက်ပုံမရှိကြလာနိုင်တာကြောင့်ရေကြီးရွှေလွှမ်းနေပြီးဖြစ်တဲ့ဒေသတွေကပြည်သူတွေအထူးသတိပြုထားနိုင်ဖို့အသိပေးဖော်ပြလာခဲ့ပါတယ်။နောက်လာမယ့်၄ရက်အတွင်းမိုးများနိုင်နေပူနိုင်တဲ့အခြေအနေကိုတိုင်းဒေသအလိုက်လည်းဖော်ပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မြားရီရေကြီးမှုအတွင်းမှာကလေးတယောက်ရင်းနှစ်သိမ်းဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။ကရင်ပြည်နယ်မြားရီမြို့တောင်ရင်မြစ်ရေကြီးမှုဖြစ်စဉ်အတွင်းမှာတော့အသက်3နှစ်အရွယ်ကလေးငယ်တဦးရင်းနှစ်သိမ်းဆုံးခဲ့ရတယ်လို့မိသားစုအနေနဲ့နှိဆက်သတိထံကသိရပါဗျ။ဇူလိုင်လ29ရက်နေ့ကတော့မြားရီမှာရေကြားလာတဲ့အတွက်အဆိုပါကလေးကတော့မိခင်ဖြစ်သူနဲ့အတူတူနေအိမ်ကိုပြန်ပြီးမိခင်ဖြစ်သူကအိမ်ရှင်းလင်းဖို့အတွက်ကလေးကိုတခြားတယောက်နဲ့အထားစင်မှာရင်းနှစ်သိမ်းဆုံးခဲ့ရတာဖြစ်တယ်လို့မိသားစုနဲ့နှိဆက်သူတွေကဆိုပါတယ်။26ရက်နေ့ညနေပိုင်းကရေတအားတက်လို့မြားရီစေကြီးဘက်ကိုမိသားစုလိုက်ရွှေ့ရတယ်28ရက်နေ့မနက်ကျတော့ရေကြလို့ကလေးကိုခေါ်ပြီးတော့မိခင်ကအိမ်ပြန်လာတယ်ရေကြလို့သူ့ရဲ့မိကအိမ်စင်းနေတာကလေးကိုကောင်းလေးတယောက်နဲ့အပ်ထားတယ်ဒီကောင်းလေးကိုသူ့အမိကလည်းအမှုမဲ့လှမ်းခေါ်တော့ကောင်းလေးကလည်းအိမ်ပေါ်တက်မှခဏနေဖို့ပြောခဲ့တယ်ပြန်လာတော့ကလေးကမရှိတော့ဘူးသူ့အမိခေါ်သွားတယ်ပဲထင်ထားတာသူ့အမိလည်းတိတိချင်းရှာပါတယ်ခဏနေတော့ကလေးတယောက်ရှင်မျောလာတယ်ဆိုမှသွားကြည့်တော့အဲ့ဒီကလေးလေးဖြစ်နေတာပါလို့မိသားစုနဲ့နှိဆက်သူတွေကဆိုပါတယ်ကလေးရဲ့ရှုံလောင်းကိုတော့ဒီမနက်8နာရီ9နာရီဝန်းကျင်ကြားလောက်မှပြန်တွေ့ခဲ့တာလို့ဆိုပါတယ်ဒီကလေးရဲ့မိခင်ကတော့ကလေး၃ယောက်မိခင်ဖြစ်ပြီးတော့ဖခင်ဖြစ်သူကိုတော့ထိုင်းနိုင်ငံမှာအလုပ်လုပ်နေတယ်လို့သိရပါတယ်။ဒီနေ့နေ့လယ်ပိုင်းကရုပ်လောင်းကိုတုတ်တန်ကိုပို့ဆောင်ပေးမယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရေကြီးမှုအခြေအနေတင်းကိုဖော်ပြပေးပါမယ်။2024ခုနှစ်ဇူလိုင်လ28ရက်နေ့ဒီနေ့မိုးလဲတနအိုင်ခွဲချိန်ထုတ်ပြန်ကြမှာတော့ AR မြစ်စိုးရင်ရင်မဲ့တည်ရှိမှုအခြေအနေဟာဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရ AR မြစ်ဟာစိတ်သာမျိုးမှာရင်းမြို့ရဲ့စိုးရင်ရင်မဲ့ 39.3 ခွန်ပေ 1200 စင်တီမီတာအထက်ကိုပေဝက်ကျော်ကန့် 21 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်နှစ်ရက်အတွင်းမှာစိုးရင်ရင်မဲ့အောက်ကိုပြန်လည်ကျဆင်းပါမယ်။ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရ AR မြစ်ဟာဟင်းသားမျိုးမှာရင်းမြို့ရဲ့စိုးရင်ရင်မဲ့ 44.33 ပေ 1342 စင်တီမီတာအထက်ကိုနှစ်ပေကန့် 62 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာသုံးလမကန်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရင်ရင်မဲ့ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရ AR မြစ်ဟာဇန်လုံမျိုးမှာရင်းမြို့ရဲ့စိုးရင်ရင်မဲ့ 38.36 ပေ 1160 စင်တီမီတာအထက်ကိုနှစ်ပေကျော်ကန့် 68 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာသုံးလမကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရင်မဲ့ထက်ဆက်လက်တည်ရှိပါမယ်။စစ်တောင်းမြစ်စိုးရင်ရင်မဲ့တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရစစ်တောင်းမြစ်ဟာမာတောင်မြို့မှာရင်းမြို့ရဲ့စိုးရင်ရင်မဲ့ 35.39 ပေ 1080 စင်တီမီတာအထက်ကို6ပေခွဲကန် 195 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာပေဝက်ခံမြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရင်မဲ့ထက်ဆက်လက်တည်ရှိပါမယ်။ရွှေကျင်မြစ်စိုးရင်ရင်မဲ့တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရရွှေကျင်မြစ်ဟာရွှေကျင်မြို့မှာရင်းမြို့ရဲ့စိုးရင်ရင်မဲ့ 22.9 ခွန်ပေ 900 စင်တီမီတာအထက်ကို3ပေခွဲကျော်ကန် 101 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာပေဝက်ခံမြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရင်မှတ်ထက်ဆက်လက်တည်ရှိပါမယ်။ပဲခူးမြစ်စိုးရင်ရင်မှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေရပဲခူးမြစ်ဟာပဲခူးမြို့မှာရင်းမြို့ရဲ့စိုးရင်ရင်မှတ် 28.8 ခွန်ပေ 680 စင်တီမီတာအထက်ကို3ပေခွဲကန် 102 စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာတပေကမြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရင်မှတ်ထက်ဆက်လက်တည်ရှိပါမယ်။တန်လျင်မြစ်စိုးရင်ရင်မှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေရတန်လင်မြေဟာဖမ်းမျိုးမှာရင်းမျိုးရဲ့စွန့်ရင်ရင်မှတ် 24.6 တက်ပြီး950စင်တီမီတာအထက်ကို6ပေက
ဒီအကူဆက်လေးစင်တီမီတာကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေကတော့နောက်တရက်အတွင်းမှာပေဝက်ခံမြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရိမ်ရိမ်မှတ်တက်ဆက်လာတည်ရှိပါမယ်တောင်ရင်မြေစိုးရိမ်ရိမ်မှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်29ရက်တိုင်းထွားချက်တည်းရောက်တောင်ရင်မြေဟာမြောက်ရီမြို့မှာရင်းမြို့ရဲ့စိုးရိမ်ရိမ်မှတ်30ဒေသမှာ5ခုပဲကိုယ့်ရဲ့60ဒုံစင်တီမီတာအ
ဒီနေ့မှာစံတော်ချိန်ဆန္ဒနိုင်ကွဲခြင်းတိုက်ထွားချက်တွေရ ငုံမြင့်ဟာတာပေါင်းမြို့မှာရင်းမြို့ရဲ့စွန့်ရင်မှ20.3လေးပဲ60နှစ်စင်တီမီတာအထက်ကိုနှစ်ပေကန်60စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းကတော့နောက်တစ်ရက်အတွင်းမှာလေးလက်မကန်မြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်မှ10.3လေးပဲ60နှစ်စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းကတော့နောက်တစ်ရက်အတွင်းမှာဒီရင်းမြစ်တက်ချိန်မှာ ပေဝက်ခန့်30စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းကတော့နောက်တစ်ရက်အတွင်းမှာဒီရင်းမြစ်တက်ချိန်မှာစိုးရင်ရင်မှတ်တဲ့တပိကမြင့်တက်လာပါမယ်။တိုးမြင့်စိုးရင်ရင်မှတ်တရှိမှုခြေနေကတော့ဒီနေ့မြန်မာစံတော်ချိန်29ရက်ကျင်းတိုင်းထွားချက်တွေရတိုးမြင့်ဟာမိုးဝင်းမြို့မှာရင်းမြို့ရဲ့စိုးရင်ရင်မှတ်23.6%ခွရီးက24စင်တီမီတာအထက်ကိုပေဝက်ကျော်က80စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်း
20cm ထက်ကိုပေးဝဲကျော်က23cmကျော်လွန်ရောက်ရှိနေပါတယ်အစောပိုင်းကတော့နောက်တစ်ရက်အတွင်းမှာလေးလက်မခံကြာစင်လာနိုင်ပြီးတော့ရင်းမြစ်ရဲဆုံးရင်ဘက်ထက်ဆက်လက်တည်ရှိပါမယ်အကြံပြုချက်အနေနဲ့ကတော့ဟင်္ဒရာမြို့နယ်ဆလုံးမြို့နယ်ရွှေကျင်းမြို့နယ်ပဲခူးမြို့နယ်ဖအံ့မြို့နယ်မြောင်းရီမြို့နယ်တာပေါင်းမြို့နယ်ပသိမ်မြို့နယ်မအူဝင်းမြို့နယ်ပေရီမြို့နယ်စိတ်သာမြို့နယ်မာရောင်မြို့နယ်င
ပိုင်းနဲ့လေပိုင်းမှာတောင်းနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးတော့မြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်နောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ပင်လယ်ပင်လယ်ချင်းနီကတော့ပင်လယ်ပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမုတ်တုံလေးဆက်လက်အားကောင်းပါမယ်။ပင်လယ်ပင်လယ်မြောက်ပိုင်းမှာဖြစ်ပေါ်တဲ့လေဖိအားနဲ့ရှောင်းကတော့ကုန်းလင်းကိုဝင်ရောက်သွားနိုင်ပြီးတော
ဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လာမယ့်3ရက်ခန့်အတွင်းမှာရှမ်းပြည်နယ်ကြာယာမှုရောပါရဲ့အထူးသတင်းပြုပြင်ဆင်ဆောင်ရွက်ထားဖို့တင်ပြလာတာဖြစ်ပါတယ်။မြမပင်လယ်ပြင်အခြေအနေကတော့မြမကံရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာတစ်ခါတည်းရမုတ်တက်လေပြင်းနဲ့ကြာယာပြီးတော့လှိုင်းကြီးပါမယ်။မုတ်တက်လေပြင်ကြာယာစင်မှာတော့ရေပြင်းမြေပြင်လေပြင်ဟာအနောက်တောင်ဘက်ကနေ